ကျွန်တော်ဒီဘွဲမှာဆိုရင်တော့ဖြင့်ကျွန်တော်ဟာဆိုရင်တော့ဖြင့်အမြတ်တမ်းမှကောင်းတော်လေကျွန်တော်လက်ထဲရောက်သွားတဲ့ခါမှာဆိုရင်တော့ဖြင့်ဘယ်လိုဖြစ်သွားမလဲဆိုတာကြည့်ရှုအားပေးကြပါဦးခင်ဗျာ ကျွန်တော်ကအခုဘယ်လိုရည်ရထားလဲဆိုတော့ဟိုမြန်မာပြည်မှာပေါ့နော်ဒီ Facebook gaming ပေါ့နော်ဒီဥစ္စာရောက်လာဖို့ရှိရေပေါ့နော်အဲဒါကတော့ကျွန်တော်တို့အကြမ်းမြင့်ပေါ့နော်အဲ Facebook gaming ရောက်လာတဲ့ခါကျရင်ကျွန်တော်ဒီလူငယ်တွေပေါ့အခု streaming လုပ်နေတဲ့ streaming လုပ်တာဝါသာပိုင်းလူဂိမ်းဆိုတာဝါသာပိုင်းလူဒါမျိုးတွေအတွက်ကျွန်တော်တို့ job opportunity တစ်ခုပေါ့အဲ့လိုဖြစ်သွားမယ်ပေါ့နော်အဲ့ဒီတော့ အခုကျွန်တော်လည်းလုတ်ဖြစ်တယ်ဒီဟာတကယ်တကယ်နောက်ပိုင်းဒီ streaming မိုင်းကိုစိတ်ဝင်စားရလို့ရှင်တဲ့လူရှိရင်ကျွန်တော်တို့ကူညီသွားပေးမယ်ပေါ့နော်အဲ့လိုမျိုးပြန် plan နေရလေကိုလွမ်းပိုင်ကြီးโอเคနိုင်ပါပါပြီဗျာကျွန်တော်အခု streaming mic ကိုလုတ်ဖြစ်တယ်ကျွန်တော်ရဲ့နောက်တဲ့ဘယ်လိုခေါ်မလဲအာ career တစ်ခုအနေနဲ့ပေါ့ကျွန်တော်အဲ့လိုလုပ်နေပါတော့ဒီဟာကိုအာဟိုဘယ်လိုခေါ်မလဲအပြင်းပြေအပျော်ရှောက်လုပ်နေရမျိုးထက်ဆိုင်ကျွန်တော်တကယ်ကို career တစ်ခုအနေနဲ့ကျွန်တော်ဆက်လုပ်သွားဖို့ရှိရပေါ့နော်ဟုတ်